အားလုံးပဲမင်္ဂလာပါ UK Match T ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့အခုကျွန်တော်တို့အရန်ကိုဟော့ဖြစ်နေတဲ့သတင်းတစ်ပုဒ်တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့လက်ရှိ Real Madrid အသင်းရဲ့နီးပြဇီနီဒီဇီဒန်တယောက်ရာသီကုန်မှာအသင်းကနေနှုတ်ထွက်သွားတော့မယ်ဆိုတဲ့အကြောင်းပေါ့ဆိုတော့အစောပိုင်းတုန်းကတော့ဇီဒန်ကိုကလပ်ကနှုတ်ထွက်မယ်ရောက်ဒီထုတ်ပေမယ်ပါမယ်ဆိုပြီးတော့သတင်းတွေထွက်ပေါ်နေပေမဲ့အခုလောလောဆယ်မှာဇီဒန်ကိုယ်တိုင်ကကလပ်အသင်းကနေထွက်သွားခြင်းနဲ့အဓိကသူ့ဘော်ကိုဒီ Florentino Perez ကဂရီပေးထားတာတွေကိုပြက်ကွက်ခဲ့တဲ့အတွက်သူ့အနေနဲ့ဘယ်လိုမလဲအသင်းနဲ့လမ်းခွဲဖို့ဆုံးဖြတ်ထားပြီးသားလို့ဆိုပါတယ်ဇီဒန်အနေနဲ့တနေ့နေ့တစ်ချိန်ချင်းမှာပြင်သစ်လက်ရွေးစင်အသင်းရဲ့နီးပြအဖြစ်လုပ်လို့တယ်လို့ပြောထားပေမဲ့အခုလက်ရှိဒီနေ့ရာသီမှာသူ struggle ဖြစ်နေတဲ့အဓိကအချက်ကသူ့ကိုကစားမတစ်တွေဝယ်ယူပေးထားခြင်းမရှိဘူးလို့ဆိုတဲ့အချက်ဆိုတော့ပြောချင်တာကဇီနီဒီဇီဒန်ဟာရီမတွေရဲ့ကန်ဝင်ကစားမတစ်ယောက်ကစားမဖြစ်တော်၎င်းနီးပြဖြစ်တော်၎င်းတကယ်ကို quality တစ်ယောက်ဖြစ်ခဲ့တာပါဒါပေမဲ့ပြဿနာကပြီးခဲ့တဲ့ရာသီမှာဇီဒန်အတွက် Florentino Perez က Eden Hazard အပါအဝင်ကစားမတွေကိုယူရိုတန်း300နီးပါးဝယ်ပေးထားတယ်ဒါပေမဲ့ဒီနှစ်နွေရာသီမှာသူ့ကစားမတွေသူလိုချင်တဲ့အခြေအနေတွေနဲ့အတိုင်းအတာဆိုးဝါးနေတဲ့အတွက်သူ့ကိုအတိုင်းအတာတစ်ခုထိဝယ်ပေးဖို့ကျွန်တော်တို့ report တစ်ခုရဲ့အဆိုအရဇီဒန်ကဖောပေါ်ပါကိုခေါ်ဖို့ဆာဒီယိုမာနီကိုခေါ်ဖို့ခါမာဗင်ဂါကိုခေါ်ဖို့ဆိုတဲ့အချက်တွေကိုဒီ Florentino Perez ကိုအဲ့3ယောက်ကိုခေါ်ပေးဖို့သူတောင်းဆိုခဲ့တယ်ဒါပေမဲ့ Perez ကအဲ့ဒါတွေကို ignore လုပ်ပြီးတော့2021ခုနှစ်မှာကလပ်အသင်းတွေနဲ့ဒီထက်ကြီးမားတဲ့ transfer တွေ marquee signing လို့ခေါ်တဲ့အကြီးမားဆုံး transfer တွေကိုခေါ်ဖို့အတွက်ဒီဇီဒန်ရဲ့တောင်းဆိုမှုတွေကိုပယ်ချခဲ့ပြီးတော့ဒီတိုင်းပဲရှေ့ဆက်ခဲ့တယ်ဆိုတော့လက်ရှိရီယယ်မက်ဒရစ်အသင်းနဲ့ဇီဒန်ရဲ့အခြေအနေကိုကြည့်ရင်လာလီဂါမှာသူတို့ struggle ဖြစ်နေတယ်။ကစားခဲ့တဲ့ပွဲကလည်းလက်ရှိမှာရီယယ်က17ပွဲအပြီးမှာရမှတ်20ပဲရှိတယ်။ပြိုင်ဘက်အက်တလက်တီကိုမက်ဒရစ်ကိုသူ6မှတ်ကွာနေတယ်။ဟိုဘက်ကတပွဲရောကစားထားတာ။ဆိုတော့အခြေအနေရဒီတစ်ပတ်ဒီရီယယ်မက်ဒရစ်အနေနဲ့ဇီနီဒီဇီဒန်ကိုအသင်းမှာဆက်ထားဖို့လိုအပ်ချက်တွေရှိနေပေမဲ့ဒီနေရာမှာရတပွဲရှုံးနိုင်တခုခုဖြစ်တိုင်းမိုရီစီယိုပိုချက်တီနိုဝင်လာမယ်ဆိုတဲ့အကြောင်းတွေဇီဒန်ကိုအစားထိုးဖို့အတွက်ရီယယ်ကပိုချက်တီနိုကိုဆက်သွယ်ထားတယ်ရာအူးကိုအသင့်ပြင်ထားတယ်ဆိုတဲ့အကြောင်းတွေအများကြီးထွက်နေတယ်ဒါကိုဇီဒန်အနေနဲ့မလူလားလို့တဲ့ပုံစံမျိုးဖြစ်တဲ့အခါမှာသူ့အနေနဲ့အသင်းကထွက်ခွာခြင်းတဲ့ပုံစံမျိုးနောက်တစ်ခုကဇီဒန်လက်ထက်မှာရီယယ်မက်ဒရစ်ဟာတိုးတက်တဲ့အပိုင်းတွေမှာတိုးတက်သလိုအားနည်းတဲ့အပိုင်းတွေမှာလည်းအားနည်းတယ်ဒါပေမဲ့သူ့အပေါ်ကိုတန်တရားဖြစ်လာပြီဆိုတဲ့အချိန်တိုင်းမှာသူဟာအကောင်းဆုံး response တစ်ခုကိုလုပ်ခဲ့တယ်သူ့အနေနဲ့ဇီဒန်ကအခုလောဆယ်မှာကလပ်ကိုတောင်းဆိုထားတာကလူကတ်ဘတ်စကတ်ကိုသူတက်တန်းတိုးစီခြင်းနဲ့ဆာဂျီယိုရာမို့စ်ကိုတက်တန်းတိုးစီခြင်းနဲ့လူကာမိုဒရစ်ကိုတက်တန်းတိုးစီခြင်းနဲ့တချို့ကစားမတွေကိုသူရှင်းထုတ်မယ်ဒီနေရာမှာ dressing room မှာကစားကွင်းရတဲ့ကစားမတွေကပျော်ရွှင်နေပေမဲ့ကစားကွင်းမရတဲ့ isco အပါအဝင်တချို့ကစားမတွေကမပျော်ရွှင်ဘူးအဲ့အတွက်ကြောင့်သူ့အနေနဲ့သူတို့ရဲ့ဒီ dressing room ကကစားမတွေရဲ့အခြေအနေတွေကိုလည်းသူထိန်းချုပ်ဖို့ခက်နေတယ်သူ့ဘော်ကိုယုံကြည်မှုတွေကြာဆင်းနေတယ်ဟိုဘက်ကကစားမတွေကလိုက်နာသူဒီဘက်ကစားမတွေကမလိုက်နာတယ်ဆိုတဲ့အကြောင်းတွေလည်းအတန်တွေထွက်နေပြီဆိုတော့မာကာရဲ့အဆိုအရရီယယ်မက်ဒရစ်တောင်းဆိုထားတဲ့ဒီကစားမတွေကိုဇီဒန်လိုချင်တဲ့ကစားမတွေကိုPerez မဖြည့်ပေးတာဟာအဓိကခရာကြတယ်လို့သူကပြောထားသလိုတစ်ဖက်မှာလည်းသူ့အနေနဲ့ဒီကလပ်သင်းကိုစားရောက်ပြီးခဲ့တဲ့သူအောင်မြင်မှုတွေရအောင်စွမ်းဆောင်ပေးထားတဲ့မှတ်တမ်းကိုတော့ Real Madrid ဘက်ကမေးလို့မရတဲ့အကြောင်းပါ။ဘာကြောင့်လဲဆိုတော့သူ Rafa Benitez ကိုမှတ်မရရEl Clasico မှာဘာစီလိုနာကို၄ဂိုးပြတ်ရှုံးပြီးတော့ဝင်လာတဲ့အချိန်ကစပြီးတော့ဇီဒန်ဟာ Real Madrid ကိုယာတီတိုင်းမှာစူဖလားတွေကိုအမြဲတမ်း deliver လုပ်ပေးတဲ့နီးပြတယောက်ဆိုတာတွေ့ခဲ့တယ်။ပြီးခဲ့တဲ့ရာသီမှာဆိုးဝါးတဲ့ခြေစွမ်းမျိုးပိုင်ဆိုင်ရင်တော့မှလာလီဂါမှာချန်ပီယံဖြစ်အောင်ဒီစွမ်းဆောင်ပေးထားတယ်ဆိုတော့အခုဇီဒန်လက်ထက် Real Madrid မှာသူအနေနဲ့ဒီပထမအကြိမ်သူကင်ခဲ့တဲ့149ပွဲမှာ104ပွဲနိုင်တယ်29ပွဲတည်16ပွဲရှုံးပြီးတော့နိုင်တဲ့ percentage က69.80%ရာခိုင်နှုန်းထိရှိခဲ့တယ်။အဲ့မှာအထူးခြားတာကချန်ပီယံလိဖလား3ကြိမ်ဖြစ်2016 18 3လုံးပါဝင်စူဖလားတွေတတိကြီးရခဲ့တယ်။ဒါပေမဲ့အခုပြန်လာပြီးတဲ့အချိန်မှာဇီဒန်ဟာဒီစပိန်စူပါဖလားကိုရယူပေးထားတယ်။ဒါအပြင်ဒီလာလီဂါဖလားကိုယူထားပေးတယ်။ဆိုတော့လာလီဂါဖလားအပါဝင်ပြန်ကင်တဲ့အချိန်မှာ89ပွဲမှာသူ46ပွဲနိုင်18ပွဲတည်16ပွဲရှုံးဆိုတော့ဒါပြီးခဲ့တဲ့နှစ်ကပထမအချိန်ကင်ထားတာတဲ့တဝက်ပဲရှိတယ်ဒါပေမဲ့ရှုံးပွဲကတော့တူဖြစ်နေပြီဆိုတော့ဒါကူကြည့်ချင်းအပြင်ဇီဒန်အနေနဲ့ clearly အားနည်းနေတယ်တိုက်စစ်ပိုင်းမှာအရင်တစ်ခေါက်ရိုနယ်ဒိုရှိတုန်းကသွင်းကို160ထိသူ့အသင်းကသွင်းခဲ့တယ်ဟိုသွင်းကိုစုပေါင်းစု393ကိုသွင်းခဲ့တယ်ဒါပေမဲ့အခုလက်ရှိအသင်းမှာ142ကိုပဲသွင်းထားတယ်
ဆိုတော့အရန်ကို different ဖြစ်နေတယ်ဒီပြီးခဲ့တဲ့တစ်ခေါက်မှာသူ့အနေနဲ့ဒီ goal different က233ကိုရနေတဲ့အချိန်မှာလက်ရှိအသင်းက63ကိုပဲဒါဟာဇီဒန်အတွက်တကယ်ကိုအားနေတဲ့ပြဿနာသူကတိုက်စစ်မှုတယောက်ကိုလည်းသူလိုချင်နေဒီချိန်မှာ Florentino Perez ကပြီးခဲ့နှစ်ကလူကာယိုဗစ်ကိုခေါ်ထားတဲ့အတွက်နောက်ထပ်အပူဝင်ငွေမသုံးကျွန်တော်ပဲနဲ့2021ကျမှဟာလန်တို့ဒါမှမဟုတ်ရှင်ကီလီယန်အမ်ဘပေတို့ကိုခေါ်ဖို့တဲ့သူပလန်ထားတယ်ဒါပေမဲ့ဇီဒန်ကလက်ရှိကယ်ရင်ဘန်ဇီမာတယောက်တည်းအားကိုးနေရတဲ့တိုက်စစ်ပိုင်းမှာခုနကျွန်တော်ပြောလို့ပေါ့ရိုနယ်ဒိုရှိတဲ့နှစ်ကစပြီးတော့သူကင်တဲ့အချိန်မှာ393ကိုသွင်းနေ goal difference 233ကိုရှိတဲ့အချိန်လက်ရှိအသင်းကခုနပွဲရဲ့တဝက်ပဲရှိပေမဲ့142ကိုပဲသွင်းထားနိုင်တယ်ဆိုတော့ဒီနေရာမှာ68ကိုပဲအပေါင်းဖြစ်နေတဲ့ခါမှာတိုက်စစ်ပိုင်းက clearly အားနေနေတယ်ဒါကိုဇီဒန်ကသိလို့ address လုပ်ပြီးတော့တောင်းဆိုထားတယ်နောက်ကွင်းလင်မှာဖိုးပါရဲ့ကာမာဗင်ဂိုရဲ့ဆာဒီယိုမာနီရဲ့သူတောင်းဆိုထားတာ3ယောက်ဒါပေမဲ့ Florentino Perez ကလုံးဝကိုဝယ်ဖို့အစီအစဉ်မရှိဘူးသူကလုံးဝမဝယ်ဘူးစောင့်ရသည်ဈေးကွက်မှာလည်းသူတို့အနေနဲ့ဝယ်ဖို့အစီအစဉ်မရှိဘူးလို့ပြောတဲ့အခါမှာသူ့အနေနဲ့တော်တော်ကိုတိုင်ပတ်နေအသင်းကောင်းဆောင် Ramos ကိုသူကတက်တန်းတိုးချင်တယ်အနည်းဆုံး2နှစ်3နှစ် Ramos တောင်းဆိုထားတာက2နှစ် plus 3နှစ်တောင်းထားတယ် Real က2 year plus 1 year extra ဆိုတော့အခုသဘောတူညီမှုမရလို့ Ramos ကလည်းယာတီကုန်မှာအသင်းကထွက်ဖို့များနေပြီဒီကြားထဲမှာဇီဒန်ကြိုက်တဲ့ဆွဲဆုံးရကစားမှာ Lucas Vazquez ကလည်း2021မှာပဲ Ramos နဲ့ဒူစာချုပ်တက်တန်းကုန်တော့မယ်ဆိုတော့သူ့အနေနဲ့တိုင်ပတ်အခု Real Madrid ရဲ့ policy ကဘာလဲဆိုတော့ salary cap လို့ခေါ်တဲ့လာဇာတွေကိုထိန်းချုပ်ဖို့စပိန်ဘောလုံးဖွဲ့ချုပ်လာလီဂါကစပြီးတော့ချမှတ်တဲ့အချိန်ပြိုင်ဘက်ဘာစီလိုနာလည်း struggle ဖြစ်နေတဲ့အချိန်မှာ Real Madrid ကလောက်ခလာဇာမြင့်တဲ့ကစားမတွေကိုရှင်းထုတ်ချင်တယ်အဲ့ထဲမှာဒီ Ramos လည်းပါတယ်ဒီ Marcelo တို့ပေါ့လည်းပါတယ် Marcelo ဆိုရင်လည်းထွက်တော့မယ်ဆိုတော့ဒီလိုအချိန်မှာ Ramos ကိုနောက်ထပ်လာဇာတွေအများကြီးပေးပြီးတိုးဖို့ကိုသူလိုမရှိဘူးဒါမှမဟုတ် Modric ကကြတော့လောက်ခလာဇာ show ယူပြီးတက်တန်းတိုးမှာဖြစ်တဲ့ကြောင့် okay နိုင်တယ်အခုလောလောဆယ်မှာဇီဒန်အနေနဲ့ Real Madrid ကိုသူအောင်မြင်မှုတွေအများကြီးစွမ်းဆောင်ပေးထားပေမဲ့သူ့အနေနဲ့ကလပ်တင်းဘက်ကသူ့ဘော်ကိုတိကျသေးကြတဲ့တုံ့ပြန်မှုမျိုးသူလိုချင်တဲ့ promise ကိုနီဥက္ကရာကိုယ်တိုင်ကပေးထားပြီးမှလုံးဝကိုဂရိမတီးတဲ့ဖြစ်ရတဲ့ကိုသူကမလိုချင်ဘူးအဓိကသူကတနေ့တစ်ချိန်မှာပြင်သစ်လေဝေးစဉ်အသင်းဖြစ်နီးပြဖြစ်လုပ်မယ်လို့ပြောထားပေမဲ့အခုလိုမျိုး Florentino Perez ကိုယ်တိုင်က promise ကိုဖောက်ဖျက်တဲ့အတွက်ကြောင့်ယာဒူးကထုတ်ဖယ်ခံရတာထက်နွေရာသီမှာပဲအသင်းနဲ့လမ်းခွဲသွားပွဲရှိတယ်ဆိုပြီးသတင်းတွေတက်နေတယ်ဆိုတော့ Raul က ready ဖြစ်နေလို့ Mauricio Pochettino လည်းရှိတယ်ဆိုတော့ Zidane အနေနဲ့လက်ရှိထွက်ပေါ်နေတဲ့သတင်းအရဒီနေ့ရာသီမှာလာလီဂါမှာလည်းမဟာပြိုင်ဘက်ဘာစီလိုနာကိုအသာရထားပေမဲ့လာလီဂါရဲ့ဇယားအရသူတို့အနေနဲ့တော်တော်ကိုခြေစွမ်းအားနည်းနေတယ်ချန်ပီယံလိကတော့အုပ်စုပထမနဲ့တက်လို့ quarter final ကိုတွေ့ရမယ့်ရှုံးထွက်အဆင့်ပွဲတွေကလည်း6နဲ့ကြောင့် quarter final တိရောက်နိုင်ပေမဲ့သူတို့အသင်းရဲ့ခြေစွမ်းကဘိုးစွမ်းနိုင်ဖို့အခွင့်အရေးအားနည်းနေတယ်ဒါကြောင့်ဇီဒန်အနေနဲ့နွေရာသီမှာသူ့ကို promise ပေးထားတဲ့ Perez ရဲ့ promise ကိုဖျက်လိုက်လို့သူကိုယ်တိုင်အသင်းကနှုတ်ထွက်သွားမှာလားဒါမှမဟုတ်စောင်းရသည့်ဈေးကွက်မှာပဲသူလိုချင်တဲ့ကစားမအချို့ဒါမှမဟုတ်ရှင်အသင်းမှာလိုအပ်နေတဲ့ကစားမဒါမှမဟုတ်ရှင်သူတို့ရဲ့အရေးပါတဲ့အသင်းကောင်းဆောင် Ramos အပါဝင်သူစိတ်ကြိုက်ကစားမတွေကိုတက်တန်းတိုးမလားဆိုတဲ့အခြေအနေကိုတော့စောင့်ကြည့်ရမယ်ဒါမှမဟုတ်ရင်ဆိုရင်တော့Florentino Perez ရဲ့ Real ကနေ Zinedine Zidane တယောက်တက်တာပြပြီးတော့ထွက်သွားနိုင်တယ်။လက်ရှိမှာ Zidane ကလည်း Champions League ဖလား3လုံးယူထားတဲ့အတွက်အောင်မြင်တဲ့နီးပြအဖြစ်သတ်မှတ်ထားတဲ့ခံရတဲ့သူဖြစ်တဲ့ကြောင့်သူ့အနေနဲ့ Real Madrid ကိုစွန့်ခွာသွားနိုင်တယ်။ဆိုတော့ Real Madrid ပေးသက်တွေနဲ့ Zidane ကိုတော့ထွက်ခွာစေချင်မှာမဟုတ်ဘူး။ဒါပေမဲ့ Zidane လက်ထက်မှာရောဒီနေ့ရာသီမှာဘာတွေတိုးတက်နေလဲဘာတွေအားနည်းနေလဲ။နောက်တစ်ခုက Zidane အနေနဲ့ဘလူပွဲရှုံးပွဲကြုံတွေ့ပါစီကစားမတွေကိုသူဘယ်တော့မှဝေမဖန်ဘူးသူ့အနေနဲ့သူကိုယ်တိုင်သူ့ကိုယ်သူအပြစ်ဓာတင်လေးရှိတဲ့သူဖြစ်တဲ့ကြောင့်ဇီဒန်လိုနီးပြမျိုးတယောက် Real Madrid ဆုံးရှုံးသွားမှာကိုလက်ခံလားဘသူကရောနီးပြတဲ့ဖြစ်တဲ့လေတကယ်လို့များယာဒူးကနှုတ်ထွက်သွားမယ်ဒါမှမဟုတ်ရှင်ထုတ်ပယ်ခံရရင်ရော Real Madrid အနေနဲ့ဘသူကိုခန့်တယ်လဲ Zinedine Zidane အတွက်ရောအသင်းမှာဆက်ရှိတင်လားဆိုတဲ့အကြောင်းလေးကိုကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျ